မင်္ဂလာပါခင်ဗျာ36ဝိုင်းချမ်ပိတ်စီစဉ်နဲ့ကြိုးစားပါရစေကျွန်တော်နာမည်မာတင်ပါတော့ကျွန်တော်တို့ store sign တွေကိုကျွန်တော်သွားလိုက်မယ်ဆိုလို့ရှိရင်ဂျင်မောင်းမီတစ်ထည်ဝယ်ယူမယ်ဆိုလို့ရှိရင်ကျွန်တော် device ဆိုတဲ့ company တစ်စိတ်ကိုကျွန်တော်လူတိုင်းသိကြပြီးဖြစ်မှာပါကျွန်တော် device ဆိုတာကျွန်တော် 20 ရာစုအစောပိုင်းနေမှာဒါအလုပ်ကျန်းသမားတွေအတွက်အကျန်းတွေကိုဖြင့်ကျန်းတွေကိုထုတ်လုပ်တဲ့ company တစ်ခုပဲဖြစ်ပါတယ်တို့ဝင်မဲ့1980နောက်ပိုင်းမှာလူတွေအနေနဲ့ဂျင်းဆိုတဲ့အထည်စားကိုကျွန်တော်တို့ fashion အဖြစ်ဝတ်ဆင်လာကြတယ်ခင်မီအဝတ်အစားအဖြစ်ဝတ်ဆင်လာကြတဲ့နောက်ပိုင်းမှာတော့ကျွန်တော် Levi's ဟာသူ့ရဲ့ကုမ္ပဏီကို fashion ကုမ္ပဏီအဖြစ်ပြောင်းလဲတက်မှတ်ခဲ့ပါတယ်အဲလိုပဲကျွန်တော်1980နောက်ပိုင်း Rap Guitar ကဘာကိုပြည့်နှက်လာတဲ့အနေအထားမျိုးမှာကျွန်တော်တို့ Rap Guitar တမားတွေဝတ်ဆင်တဲ့ခေါင်းလောင်းပေါင်းတွေကိုလည်း Levi's ကအချိန်နဲ့တပြေးညီချက်ချင်းပဲဈေးကွက်အနေအထားကိုသိရှိတဲ့အတွက်ကြောင့်မလို့ခေါင်းလောင်းပေါင်းတွေကိုဖြန့်ချိခဲ့ပါတယ်အဲ့လိုပဲကျွန်တော်တို့လူငယ်တွေကြားမှာဂျင်မောင်မီဖြဲပြီးဝတ်ဆင်လာကြရဲဆိုတဲ့အနေအထားမှာ Levi's ဟာသူ့ရဲ့ဂျင်မောင်မီတွေကိုကျွန်တော်တို့ဟလာဂျင်မောင်မီတက်တန်းကို80ရာခိုင်နှုန်းအထိကြောက်အောင်ကြောက်တုံးကြောက်ခိုင်နဲ့ရှော့ဖုတ်ပြီးတော့မှပြင်းနေတဲ့ဂျင်မောင်မီတွေကိုဈေးကွက်ထဲမှာတင်ဖို့ရောင်းချတဲ့အနေအထားမျိုးမှာတိတ်ကြခင်မှာပဲ Levi's ဟာသူ့ရဲ့တနစ်ဝင်ငွေတွေနေ့တမ9ဘီလီယံရှိတဲ့ကုမ္ပဏီအနေအထားကနေကျွန်တော်တို့9တမ1ဘီလီယံအထိအစပေါင်းများစွာဝင်တဲ့ကုမ္ပဏီဖြစ်ကိုကျွန်တော်တို့ပြောင်းလဲသွားခဲ့ပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော် empathetic design လို့ခေါ်တဲ့ဈေးကွက်ရဲ့လိုအပ်ချက်ကိုခံစားသိရှိပြီးတော့မှအဲ့ဒီသိရှိတာနဲ့အညီတုံ့ပြန်ပြီးတော့မှတီထွင်ဖန်တီးတဲ့နည်းပညာပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဈေးကွက်ရဲ့ဟလာလိုအပ်ချက်ကိုသိရှိအောင်လုပ်တဲ့အနေအထားမျိုးမှာတချို့တွေကကျွန်တော်တို့ဈေးကွက်တုပိတနာဆိုပြီးတော့မှဈေးကွက်ထဲကိုဆင်းပြီးတော့မှမေးခွန်းနေမေးကြပါတယ်။ဒါပေမဲ့တကယ်တကယ်မှာကျွန်တော်တို့ဈေးကွက်ဆိုတာသူတို့ဘာလို့အပ်လဲဆိုတာကိုမသိကြပါဘူး။တချို့တခါလေကြလို့ရှိရင်လည်းကျွန်တော်တို့ဈေးကွက်ဟာသူတိတဲ့အကြောင်းအရာကိုသူလိုအပ်တဲ့အကြောင်းအရာကိုကျွန်တော်တို့ပြောပြရခက်လေးရှိပါတယ်။ဥပမာအားဖြင့်ကျွန်တော်တို့အနှံ့အသက်နဲ့ပတ်သက်တဲ့ဟာပေါ့ဗျာ။ဟလာဥပမာနစ်ဆန်ကုမ္ပဏီအနေနဲ့သူ့ရဲ့အဆင့်မြင့်ဇိမ်ခံကားတွေမှာဟလာအထဲမှာအတွင်းပိုင်းကိုလဲသားခုံတွေတက်ဖို့အနေအထားမျိုးမှာလဲသားကိုကျွန်တော်ရွေးချယ်တဲ့အနေအထားမျိုးမှာဟလာအစင်းကြီးအနံ့မျိုးထွက်တဲ့လေသာအမျိုး60ကိုသူကဝယ်ယူစုဆောင်ခဲ့တယ်။အဲ့ဒီလေသာအမျိုး60ရွေးချယ်တဲ့ထဲမှာအမေရိကန်ကြီးအကြိုက်ဖြစ်တဲ့လေသာအနံ့3မျိုးကိုသူကရွေးချယ်ပြီးတော့မှအမေရိကန်ဈေးကွက်ကိုတင်ဖို့ရောင်းချခဲ့ပါတယ်။အဲ့လိုပဲဟလာကျွန်တော်တို့အတန်နဲ့ပတ်သက်တဲ့နေရာမှာလည်းကျွန်တော်ထိတွေ့ကန်တယ်လို့မရတဲ့အနေအထားမျိုးမှာလည်းကစ္စတမာတွေအနေနဲ့ပြောဆိုရသူတို့လိုအပ်ချက်ကိုပြောဆိုရခက်တဲ့အနေအထားမျိုးလေးတွေရှိပါတယ်။ဥပမာအဖြစ်ကျွန်တော်တို့ဟလာ Harley Davidson ကုမ္ပဏီဆိုလို့ရှိရင်သူ့ရဲ့အိတ်ဇိုးကထွက်တဲ့အတန်အစိုးရထွက်တဲ့အတန်ကိုပါဝါအင်အားရှိတဲ့အတန်မျိုးလည်းဖြစ်ရမယ်ပြီးလို့ရှိရင်မြန်ဆန်တဲ့အတန်မျိုးလည်းရှိအောင်ပေါင်းဆက်ညှိနှိုင်းပြီးတော့မှသူ့ရဲ့ဆိုင်ကယ်လေးကိုကျွန်တော်ဈေးကွက်ထဲကိုကျွန်တော်ထုတ်လုပ်ခဲ့ပါတယ်နောက်တစ်ခုကလည်းကျွန်တော်ထိတွေ့ကြံရလို့ရတယ်အရာဆိုပေမဲ့လည်းပဲတစ်ခါတစ်ခါကတ်စတမာတွေအနေနဲ့ဟလာသူ့ရဲ့လိုအပ်ချက်ကိုပြောဆိုဖို့ရှက်ရွံ့တဲ့အနေအထားမျိုးတွေကျွန်တော်ရှိတတ်ပါတယ်ဥပမာအဖြစ်ကျွန်တော်တို့ရာစုနှစ်တစ်ခုအထိကျွန်တော်အမျိုးသမီးတွေဟာအမျိုးသားတွေရဲ့ဟလာအမွေရိုက်တဲ့ဂျုံပေါ့နော်ရေဇာဝဲသူတို့ဟာရာစုနှစ်တစ်ခုအချီကိုကျွန်တော်အသုံးပြုခဲ့ကြပါတယ်တိုးပေမဲ့လည်းပဲဟလာကျွန်တော်တို့အမျိုးသမီးဒီဇိုင်နာတယောက်ကနေပြီးတော့မှဂျီလန်လေဒီဆန်စာဆိုတဲ့အမျိုးသမီးသုံးဂျိတ်ဂျုံပေါ့နော်အမျိုးသမီးသုံးဂျုံကိုထုတ်လိုက်တယ်ဆိုတဲ့အနေအထားမျိုးမှာအခဏချင်းပဲဒီ product လေးဟာဟလာဈေးကွက်ထဲကိုပြန့်နှံ့သွားခဲ့ပါတယ်နောက်တစ်ခုကကျွန်တော်တို့ဈေးကွက်ဒီသူတို့ရဲ့အပြုအမူကိုကျွန်တော်ပြောပြနိုင်ခြင်းမရှိပါဘူးကျွန်တော်တို့ကလိလာမှာဖြစ်ပါတယ်ဥပမာဖြင့်ကျွန်တော်တို့ဟလာ shopping mall တွေမှာတက်ဆင်ထားတဲ့ CCTV တွေကိုဟလာပြန်ပြီးတော့မှကြည့်ရှုလေဆိုတဲ့အနေအထားမျိုးမှာဒီ shopping mall ကိုလာရောက်ပြီးတော့မှဈေးဝယ်တဲ့လူအများစုတီသူတို့ ਨੇ မျက်လုံးတပြေးတည်းဟလာသူတို့ရဲ့မျက်လုံးနဲ့တပြေးညီ product ကိုပုံမှန်ပြီးတော့မှရွေးချယ်ဝယ်ယူကြတယ်ဆိုတာကိုကျွန်တော်တို့ TV တွေကနေပြီးတော့မှ CCTV တွေကနေပြီးတော့မှတွေ့ရှိခဲ့ပါတယ်။အဲဒီနောက်ပိုင်းမှာတော့ကျွန်တော်တို့ customer buying behavior theory တခုထွက်လာပါတယ်။ eye level buy level ဆိုပြီးတော့မှ customer တွေဒီတို့နဲ့မျက်လုံးနဲ့တပြေးညီပစ္စည်းကိုတာပုံမှန်စတင်တက်ပြီးတော့မှရွေးချယ်ဝယ်ယူကြတယ်ဆိုတဲ့ဟာကိုကျွန်တော်ထွက်ပေါ်လာခြင်းပဲဖြစ်ပါတယ်။အဲတော့ဒီအရာတွေဒီကျွန်တော်တို့ customer ကနေဟလာ customer ဈေး customer တွေကိုတို့ဘာလို့အပ်လဲလို့ကျွန်တော်မေးပြီးတော့မှထွက်ပေါ်လာတဲ့စီးပွားရေး idea product design တွေမဟုတ်ပါဘူး။ဟလာသူတို့ရဲ့အပြုအမူတွေသူတို့ရဲ့လိုအပ်ချက်တွေကိုကျွန်တော်ထဲထဲဝင်ဝင်နေထိုင်ပြီးတော့မှသိရှိဖို့အတွက်ဟလာစ조사ရဲ့နေရာမှာဟလာရရှိလာတဲ့အဖြေရဲ့ရလက်တွေပဲဖြစ်ပါတယ်။အဲ့လိုပဲကျွန်တော် device ဆိုလို့ရှိရင်လည်းဒီလိုသူ့ရဲ့ customer တွေရဲ့တကယ်လိုအပ်ချက်ကိုဟလာသိရှိဖို့စ조사ရတယ်ဆိုတဲ့အနေအထားမျိုးမှာဈေးကွက်ထဲဝင်ပြီးတော့မှဟလာဈေးကွက်သူတည်နာမင်းကုန်နေမင်းနေတာမျိုးမဟုတ်ပဲနဲ့ဈေးကွက်ကိုသူကဟလာနှစ်အလိုက်ကျွန်တော်တို့အသက်အပိုင်းချလိုက်ကျွန်တော်တို့
ိုင်းလေးတွေကျွန်တော်ထားရပါတယ်ဟလာစေကျော်တဲ့အရွယ်အပိုင်းသူ့ရဲ့ customer တွေပေါ့နော်20 30 40 50အစရှိတဲ့ပြင်အတက်အပိုင်းချတွေပိုင်းပြီးတော့မှသူ့ရဲ့ representative တွေပေါ့နော်သူ့ရဲ့ market representative တွေကိုအဲ့ဒီအတက်အပိုင်းချမျိုးမှာအလားလုံးဝကိုနေထိုင်စေပါတယ်ဥပမာပြကျွန်တော်တို့ဆယ်ကျော်တက်အဲဈေးွက်ကိုလိလာတဲ့လူတယောက်ဟာဆယ်ကျော်တက်ပြီးနေတယ်လို့မျိုးနေရတယ်သူတို့ဝတ်တယ်လို့သူတို့ဝတ်တဲ့စားတဲ့ပုံစံအတိုင်းဝတ်ရတယ်သူတို့ကြည့်တဲ့ဗီဒီယိုကြည့်ရတယ်သူတို့ဖတ်တဲ့မဂ္ဂဇင်းကိုဖတ်ရတယ်သူတို့တွားတဲ့နေရာကိုတွားရတယ်အစရှိသဖြင့်သူတို့နေထိုင်တဲ့အတိုင်းနေထိုင်ပြီးတော့မှသူတို့ရဲ့တကယ်လိုအပ်ချက်ဈေးွက်လိုအပ်ချက်ကိုလိလာခြင်းအပြင်လဗိုက်စာကျွန်တော်တို့အလားအင်မတန်မှနာမည်ကျော်ကြားတဲ့ fashion company တစ်ခုဖြစ်လာခဲ့ပါတယ်အဲ့လိုပဲတချို့စီးပွားရေး idea လေးတွေဒီကျွန်တော်ဈေးကွက်ရဲ့တကယ်လိုအပ်ချက်တွေကိုကြည်ပြီးမှထုတ်ပေါ်လာတဲ့ idea တွေဖြစ်တတ်ပါတယ်ဥပမာအားဖြင့်ကျွန်တော်တို့ဟလာကျောင်းသားလေးတယောက်ကကျွန်တော်တို့ပီဇာကိုဝယ်စားတဲ့အနေအထားမျိုးမှာပီဇာဘူးကိုဖွင့်လိုက်တယ်ဖွင့်လိုက်တိုင်းဟလာပီဇာရဲ့အပေါ်ယံက cheese တွေဒီအဖုံးမှကက်ကက်ပြီးပါပြီးတော့မှအများနဲ့ကက်ကက်ပါလာတယ်ဆိုတဲ့အနေအထားမျိုးမှာသူကပီဇာနဲ့ဟလာအဖုံးနဲ့ကြားထဲမှာအတုံးလေးအလယ်လေးမှာအတုံးလေးတစ်ခုကိုသူဟာဖန်ပြီးခဲ့ပါလေအဲ့ဒီ၃လေးမူပန်ခွင့်တင်ပြီးတော့မှသူကကုမ္ပဏီကိုရောင်းခဲ့တဲ့အနေအထားမျိုးမှာဒီចောင်းသားလေးဟာတမဟုတ်ချင်မဲ့မီလီယံနာအဖြစ်ပြောင်းလဲသွားပါလေနောက်တစ်ခုကလည်းကျွန်တော်တို့ဟလာလုပ်ငန်းရှင်တယောက်ကမျက်ရည်တမားတွေမျက်ရည်တွေဆိုတဲ့အနေအထားမျိုးမှာမျက်ရည်ဆက်ကိုမျက်တွေမကတ်အောင်စားသုံးစီတွေကိုဖျန်းနေတာသူတွေ့တဲ့အတွက်ကြောင့်မလို့နောက်ပိုင်းမှာသူဟာစားသုံးစီကိုမျက်မကတ်တဲ့စီအဖြစ်သူဟာဖျန်းတဲ့ဟလာဘူးလီထဲမှာထည့်ပြီးတော့မှတင်ဖို့ဈေးကွက်ထဲကိုတင်ဖို့ရောင်းချတယ်ဆိုတဲ့အနေအထားမျိုးမှာအင်မတန်မှပေါက်တဲ့ product တစ်ခုဖြစ်လာခဲ့ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဈေးကွက်ရဲ့လိုအပ်ချက်ကိုကျွန်တော်တိဖို့စူးစမ်းရတဲ့ဆိုတဲ့အနေအထားမျိုးမှာဈေးကွက်တုတေသနမေးခွန်းတွေကိုတွားပြီးတော့မှမေးရုံနဲ့မဟုတ်ပဲနဲ့ထဲထဲဝင်ဝင် customer တွေအဲ့ဒီဈေးကွက်ထဲမှာထဲထဲဝင်ဝင်နေထိုင်လိလာပြီးတော့မှသုံးသပ်ပြီးတော့မှသူတို့ရဲ့အခက်အခဲတွေကဘာလဲသူတို့ရဲ့လက်ရှိလိုအပ်ချက်ကဘာလဲဆိုတာကိုသုံးသပ်လိလာခြင်းအပြင်ကောင်းမွန်မှန်ကန်တဲ့စီးပွားရေးအကြံဉာဏ်ကောင်းများကိုရရှိနိုင်မှာဖြစ်ပါတယ်ဒါမှလည်းကျွန်တော်တို့ဟာဟလာလိုအပ်တူနဲ့ဖြည့်စည်သူဂျာထဲမှာလိုအပ်သူအမှန်တကယ်လိုအပ်တဲ့အရာကိုဖြည့်စည်သူဟာဖြည့်စည်နိုင်မှာဖြစ်ပါတယ်။အလုပ်ငန်းတော်များများဒီကျွန်တော်တို့ inside out ပဲကျွန်တော်ဖြစ်လေးရှိပါတယ်။ idea ဒီကိုစီရအရင်လာတယ်။ကိုယ့်ဟာကိုယ်စီပွားရေးလုပ်ငန်းတစ်ခုထူထောင်တယ်။ထူထောင်ပြီးတော့မှကျွန်တော်တို့ဈေးကွက်ထဲကိုဟလာ marketing အနေနဲ့ push လုပ်ပြီးတော့မှတွန်းထည့်ပြီးတော့မှကျွန်တော်ရောင်းချပါတယ်။ဒါဒီ inside out idea ပဲဖြစ်ပါတယ်။ဒါပေမဲ့လည်းပဲ21ရာစုနောက်ပိုင်းမှာတော့ကျွန်တော်တို့က outside in ဆိုတဲ့အရာဒီပို့ပြီးတော့မှအသုံးပြုလာခဲ့ကြပါတယ် outside in ဆိုတာပါလဲဆိုလို့ရှိရင်ဈေးကွက်ရဲ့လိုအပ်ချက်ကိုပထမအဦးဆုံးလေ့လာတယ်ဈေးကွက်ရဲ့အခက်အခဲကိုပထမအဦးဆုံးလေ့လာတယ်လေ့လာပြီးမှကိုယ်ဒီအရာကိုဟလာ adapt လုပ်ပြီးတော့မှအကြံဉာဏ်ကောင်းအဖြစ်ဟလာဈေးကွက်လိုအပ်ချက်ကိုဖြည့်ဆည်းခြင်းအဖြစ်စီးပွားရေးလုပ်ငန်း idea တခုဖြစ်လာခဲ့ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့စီးပွားရေးလုပ်ငန်း idea ကိုရှာဖွေနေတဲ့လူငယ်များအနေနဲ့စီးပွားရေးလုပ်ငန်းရှင်များအနေနဲ့ကျွန်တော်တို့ inside out မဟုတ်ဘဲနဲ့ကျွန်တော်တို့ outside in ဆိုတဲ့အရာကိုကျွန်တော် empathetic design ဆိုတဲ့ design အသုံးပြုပြီးတော့မှဈေးကွက်ရဲ့လိုအပ်ချက်ကိုထဲထဲဝင်ဝင်လေ့လာပြီးတော့မှစီးပွားရေးအကြံဉာဏ်များကိုကျွန်တော်တို့ရယူခြင်းဟာအင်မတန်မှကောင်းမွန်တဲ့စီးပွားရေးလုပ်ငန်းများကိုစဉ်းစားနိုင်မှာဖြစ်ပါတယ်။ကိုယ့်ရဲ့ဟလာရောက်ွက်ထဲမှာရည်လိုနေသလားကိုယ့်ရဲ့ရောက်ွက်ထဲမှာကျွန်တော်တို့အဝတ်လျှော်ဖို့အခက်အခဲဖြစ်နေသလားဟလာကိုယ့်ရဲ့ရောက်ွက်ထဲမှာကျွန်တော်အမှတ်အခက်အခဲဖြစ်နေလားအခက်အခဲတွေကဘာတွေလဲအဲ့ဒီအခက်အခဲကိုကျွန်တော်တို့ကူညီဖြည့်ဆည်းပေးလိုက်ပါအဲ့ဒါဟာစီးပွားရေးလုပ်ငန်းပါပဲအဲ့ဒါဟာစီးပွားရေးလုပ်ငန်းအကြံဉာဏ်ပါပဲလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဒီကြံပေးမှုလေးကကိုယ့်အတွက်အကျိုးရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေကိုလည်းကျွန်တော်မျှဝေလိုက်ပါကျွန်တော်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါစို့ဗျာကျေးဇူးအများကြီးတင်ပါတယ်